အားလုံးမင်္ဂလာပါ Model Education Center ကြိုဆိုပါရစေเนาะကျွန်တော်ဒီ chapter 2 2025 best question လေးပြန်သွားမယ်เนาะအရင် video file ကကျွန်တော်နာမည်ခွင့်တီเนาะသုံးမှတ်တဲ့နာမည်ခွင့်တီပြီးသွားပြီနောက်ကျွန်တော်သုံးမှတ်တဲ့နာမည်ရှိလေးတစ်ချက်ပြန်သွားမယ်เนาะအခုသုံးမှတ်တဲ့နာမည်ရှိလေးက use the mathematical intention principle ကိုသုံးပြီးတော့ to prove that သက်သေပြပေးပါ 2n less than 2 power n minus 1ပေါ့ 2n က2 power n minus 1ထက်ငယ်အကြောင်းကို intention principle ကိုသုံးပြီးသက်သေပြပေးပါအဲ့မှာ natural number ဆိုတော့ n greater than equal 3ဆိုတော့n တန်ဖိုးအရင်လို့ဆိုတော့1အစားထည့်လို့မရတော့ဘူးသူက greater than equal ပါတာဖြစ်တဲ့ဆိုတော့3အစားထည့်ရမယ်เนาะအဲ့ဒါဆိုတော့ for n equal to 3ပေါ့ဒီမှာဆိုတော့ left hand side မှာ n ရဲ့နေရာမှာဆိုတော့3အစားသွင်းလိုက်တော့3နဲ့6ပြီး right hand side မှာလည်း n ရဲ့နေရာမှာဆရာက3အစားသွင်းလိုက်တယ်2 3တဲ့ဆိုတော့2 3ကမြောက်တော့8ပေါ့8ထဲက1လို့တော့ခွင်ဟုတ်ပြီအဲ့ဒါဆိုတော့ left hand side က6 right hand side က7ဆိုတော့ left hand side က right hand side တိုင်းခဲ့တယ်ဒီနေ့ right hand side ကကြီးတယ်ဆိုတော့ statement တစ်ခုမှန်သွားပြီပေါ့ the statement is true for ဒီနေရာမှာ n equal to 1လို့ဟိုရေးနေကြဖြစ်တယ်เนาะ the statement is true for n equal to 3ဒါတစ်ခုမှန်ကြောင်းသက်သေပြပြီးပြီနောက်တစ်ခုကကျတော့k ခုမှန်ကြောင်းယူဆမယ်เนาะk ခုမှန်ကြောင်းယူဆမယ်ဆို assume that the statement is true for အဲ့ဒီမှာ type error လေးဖြစ်နေเนาะ true for n equal to k အရင်တော့ကျတော့ n equal to k ဆိုရင်ရတယ်ဒီမှာကျတော့သူကကတ်သက်ချက်တွေပါတာဆိုတော့ဒီ greater than equal 3လေးထည့်ပေးရမယ်เนาะအဲ့တော့ n ရဲ့နေရာမှာဆိုတော့ k အစားသုံးမယ်n ရဲ့နေရာမှာ k n ရဲ့နေရာမှာ k ဒါဆိုတော့ k ခုမှန်ကြောင်းယူဆပြီးသွားပြီ k ခုမှန်ကြောင်းယူဆပြီးသွားပြီဆိုရင်ဆိုတော့ k + 1မှန်ကြောင်းတည်ပြမယ် n ရဲ့နေရာမှာ k + 1ဆိုဒီနေရာမှာ k + 1ဒီနေရာမှာ k + 1ဆိုတော့အစားသုံးလိုက်ပြီเนาะဟုတ်ပြီပြီးပြီဆိုရင်ဆိုတော့ဘာလို့တော့ဒီ left hand side ကိုခေါ်ပြီเนาะ left hand side က2 * k + 1ပြီးရင်ဆိုတော့သူ့ကိုဝင်မြောက်မယ် 2k + 2เนาะဒီနေရာမှာသူ့ gain လေးကိုဝင်မြောက်တာဖြစ်တဲ့ equal to ပဲเนาะဆိုတော့ less than နဲ့ greater than တွေချိန်လို့မရသေးဘူးပြီးပြီဆိုရင်ဆိုတော့ဒီအဆင့်ရောက်ပြီဆိုရင်တေချာပေါ့ဆိုတော့ assume ကိုလှမ်းပြီးသုံးဖို့အတွက်ကိုယ်စဉ်းစားရမယ်เนาะassume ကဒီမှာဆရာတော်ကဗာလဲဆိုတော့ 2k less than 2 power k minus 1လေအဲ့ဆိုဆရာဒီ 2k လေးရဲ့နေရာမှာ less than 2 power k minus 1လေးကိုအစားသုံးလိုက်ပြီเนาะအဲ့ဆို equal to မဟုတ်တော့ဘူးเนาะ less than ဖြစ်သွားပြီ less than 2 power k minus 1နောက်က plus 2ကတော့ plus 2ပဲလေပြီးဒီမှာဆရာတော့เนาะဟို scale ရှင်းတဲ့ချိန်မှာနည်းနည်းလေးမျိုးလုံးနဲ့မြင်အောင်လို့ဆရာဒီ minus 1နဲ့ plus 2ကိုနေရာချင်းချင်းလိုက်တာလေဟုတ်ပြီเนาะဒီအဲ့အမျိုးဒီ minus 1နဲ့ plus 2နေရာချင်းချိန်တာကြတော့သူကဘာကိန်းမှာပြောင်းလဲမရှိဘူးဒါကိန်းချင်းညီပြီးသားပဲအဲ့ဒီဒီနေရာမှာကျဆိုတော့ equal to လို့သုံးပေးရတယ်เนาะ equal to เนาะ 2k + 2 - 1ဟုတ်ပြီเนาะအဒီဟာဆိုတော့ 2k + 2 - 1ပြီးတော့ဒီမှာကျတော့ခုဒီမှာအစားသုံးရမယ်เนาะဒီမှာ 2k + 2เนาะဒီ 2k + 2ရဲ့နေရာမှာဆရာက 2k * 2 power 2ကိုဆရာတော့ပြောင်းလိုက်တာဟိုဘာလို့ပြောင်းအဲ့လိုပြောင်းလိုက်ပြီဆိုဒီမှာသူက equal မဟုတ်တော့เนาะ less than ဖြစ်သွားပြီအဲ့ဆိုကိုပြောင်းလိုက်တဲ့ကိန်းဒီတေချာပေါက်ဆရာတော့ဟို2 power k + 2တဲ့ကြီးကိုကြည့်ရမယ်เนาะဒီမှာအကြောင်းဆရာဒီမှာရှင်းပေးထားလိုက်တယ်2 power k + 2 k ရဲ့နေရာမှာဆရာ3အစားသွင်းလိုက်တော့2 3တက်က8ပေါ့8နဲ့နေနဲ့ပေါင်းတော့10နောက်တဲ့ဆရာတို့အစားသုံးမဲ့ကိန်းက 2k * 2 k ရဲ့နေရာမှာဆရာ3အစားသုံးလိုက်တော့2 3တက်က8 8နဲ့16ဆိုတော့ဆရာတို့အစားသုံးတဲ့ကိန်းဒီကောက်ထဲကြီးတယ်အဲ့ဒါဆိုတော့ကိုအစားသုံးတာမှန်တယ်ပေါ့ဟုတ်ပြီအဲ့ဒါဒီမှာစင် n ရဲ့တန်ဖိုး greater than equal 3ဖြစ်တယ်ဒါဆရာတို့အစားသုံးလိုက်တဲ့ကိန်းက2 power k + 2ဒီ2 power k + 2ထက်ကြီးတယ်အဲ့ဒါဆိုတော့မှန်သွားပြီပေါ့နော်ပြီးပြီဆိုရင်ဆိုတော့ဘာလုပ်လဲဆိုတော့ဒီမှာနော် less than ကနေပြီး equal to လေးပြန်ပြောင်းလာဘာလို့ပြောင်းလဲဆိုတော့ဒီကိန်းကိုပဲဆိုတော့ရှင်းပါလေဒီမှာဆိုရင်2 power k ဒီမှာ2 power 1ပေါ့အခြေတူတာချင်းမြောင်ရင်ထန်ညွန်ချင်းပေါင်းလေအဲ2 power k + 1နောက်က -1 -1ပဲအဲ့ဒါသူလိုချင်တာကိုဆိုတော့ရသွားပြီပေါ့နော်အဓိကဒီမှာ less than equal လေးချိန်သွားလေ q side နော်သူကဟိုကိန်းအပြောင်းလဲလုပ်ပြီးဆိုရင်တော့ဆိုတော့ less than ရေးပေးရတယ်ကိန်းအပြောင်းလဲမလုပ်ဘူးဒီသူ့ရဲ့လက်ရှိကိန်းကိုပဲဆိုတော့နည်းနည်းလေးဖြည့်ရှင်းနေဆိုရင်တော့ equal to ပဲရေးပေးရတယ်နော် less than ရေးရင်ဆိုတော့အမှတ်မရဘူးနော်ဟုတ်ပြီအဲ့ဒါဆိုတော့ the statement is true for n equal to k + 1ဆိုပြီးတော့ဆိုတော့ထုံးစံတိုင်းရေးလိုက်အောင်မယ်နော်နောက်ပြီးဒီမှာလည်းဆရာရေးပေးထားတဲ့ဒီကိန်းတွေကိုပဲပြန်ရှင်းတာဖြစ်တော့ equal to ပဲသုံးပေးရမယ်နော်ဟုတ်ပြီ now ဆိုတော့ number 9လေးဆက်ကြည့်အောင် prove that တက်သေးပြပေးပါတဲ့3 power 2n - 1 is divisible by 8 divisible ဆိုတာစားလို့ပြတ်တာလေတော့ဒီနေ့ဆိုတော့ factor နဲ့အတူတူပဲเนาะ3 power 2n - 1ဒီ8နဲ့စားလို့ပြတ်ကြောင်းကို mathematical addition principle သုံးပြီးတက်သေးပြပေးရမယ်ဒီမှာ n ရဲ့တန်ဖိုးကန့်သက်ချက်ရှိမယ်เนาะ n ရဲ့တန်ဖိုး greater than equal 1
ဟုတ်ပြီအဲ့ဒါ n ရဲ့တန်ဖိုးဆိုတော့1ကစားထည့်မယ်ဒီမှာတစ်ခုပေါ့ n equal to 1ဒီ n ရဲ့နေရာမှာဆိုတော့1စားသွားလိုက်တော့2တက်လီ2ပေါ့3နဲ့ထက်3နဲ့ထက်ကဆိုတော့9လေ9ရဲ့တင်တော့8 8ဆိုတာ8နဲ့စားလို့ပြတ်တယ်အဝီဆို statement 1မှန်သွားပြီနောက်တစ်ခုကကျတော့ k ခုမှန်ကြောင်းယူဆမယ် k ခုမှန်ကြောင်းယူဆမယ်ဆိုရင်ဆိုတော့ဒီ n ရဲ့နေရာမှာ k စားသွင်းလိုက်တော့3 power 2k minus 1 is divisible by 8ပြီးပြီဆိုရင်ဆိုတော့ Kepler 1မှန်ကြောင်းသက်သေပြမယ်နိ Kepler 1မှန်ကြောင်းသက်သေပြမယ်ဒီ n ရဲ့နေရာမှာ Kepler 1ပေါ့ဒီနေ့အလွယ်တကူဆိုဒီ k ရဲ့နေရာမှာဆရာတို့ Kepler 1လေးချိန်နေတာနော်3 power 2 into k plus 1 minus 1ကို divisible by 8ဖြစ်ကြောင်းကိုဆရာတို့နော်ရှင်းနေစားလို့ပြကြောင်းသက်သေပြရမယ်အဓိကတော့ divisible လား factor လား multiple လားလေဆရာတို့ကလောက်ရမယ့်အလုပ်က assume ပါရမယ်ပြီးတော့ကြတော့ divisible by 8ဆိုရင်ဆိုတော့မြောက်ပေါ်ကိန်း10ပါအောင်ပြင်ရမယ်divide factor ဆိုရင်လည်းဒါပါတော့2 is a factor of ဆိုရင်ဆိုတော့မြောက်ပေါ်ကိန်း2ပါအောင်ပြင်ရမယ် multiple of 2ဆိုရင်လည်းဆိုတော့မြောက်ပေါ်ကိန်း2ပါအောင်ပြင်ရမယ်စသဖြင့်အဓိကကတော့ assume ပါရမယ်သူလိုချင်တဲ့ကိန်းရဲ့မြောက်ပေါ်ကိန်းပါရမယ်အဲ့လိုဆိုရင်ဆိုတော့ပုံစံအဖြစ်ရောက်ပြီเนาะဟုတ်ပြီဒီမှာဆို left side ကိုယူလာပြီ3 power 2 into k plus 1 minus 1လုံးဆရာရှိတာဒီကောင်လေးပဲဝင်မြောက်ဆရာရှိတယ်လေဟုတ်ပြီဝင်မြောက်လိုက်တော့ 2k plus 2ပေါ့အဒီနာမှာဆရာတစ်စင်လေးကျော်လိုက်လို့เนาะဒါဝင်မြောက်လိုက်တော့3 power 2k plus 2နောက်က minus 1လေတော့မဲ့လောက်ကဘာပဲရှိတော့ဒီမှာထန်ညွန်းနှစ်ခုပေါင်းထားတယ်ထန်ညွန်းချင်းပေါင်းရင်ဆိုတော့အခြေတူလာခြင်းမြောက်เนาะတော့ငယ်တော့သုံးခဲ့အသုံးများတာတော့အခြေတူလာခြင်းမြောက်ရင်ထန်ညွန်းချင်းပေါင်းဒီမှာအသုံးများမှာကကြတော့ထန်ညွန်းချင်းပေါင်းရင်အခြေတူလာခြင်းမြောက်အဲဒီမှာ3 power 2k plus 2ထန်ညွန်းချင်းပေါင်းတာတော့အခြေတူလာခြင်းမြောက်လိုက်ပြီဟုတ်ပြီနော်အဲ့ဆိုရင်ဆိုတော့ဒီမှာရှိတယ်3 power 2k minus 1အရှုလေးရသွားပြီနော်ဟုတ်ပြီအဲ့ဒီမှာဒါမဲ့ဆိုတော့ဒိုဇင်နာ divisible by 8ဖြစ်တဲ့အတွက်ဆိုတော့10ပေါင်ပြင်အောင်မယ်အဲ့3 power 2k 3 power 2k ပဲ3နဲ့ထက်ကဆိုတော့9เนาะဒီ1ရဲ့နေရာမှာဆရာဗာလေးပြင်လိုက်တယ်ဆိုတော့ -9 plus h လေးပြင်လိုက်တယ်။ဘာကြောင့်လဲဆိုတော့ဒီမှာလေ -9 plus h လိုက်နေ -1 ပဲလေအတူတူပဲလေဟုတ်ပြီနော်အဲ့အကြမှာဆိုတော့ဗာလုပ်လိုက်လဲဆိုတော့ဒီမှာလဲဆိုတော့ကိုဒီကိန်းမှာလဲကိုဒီကိန်းနှလုံးလေဒီကိန်းနှလုံးကလေဆရာ9ကိုပုံထုတ်လိုက်တယ်ဒီမှာ3 power 2k ကျန်တယ်နောက်ကဒီကိန်းက9ကိုပုံထုတ်လိုက်တော့1ပဲကျန်ပါဘောအဲကြောင့်9 into 3 power 2k minus 1နောက်က plus 8က plus 8ပဲလေကိုပြန်မြောက်ကြည့်မယ်လေဒီမှာ9နဲ့3 power 2k ဆိုရင်3 power 2k into 9ဒီမှာ9တက်လီ9ဆိုဒီကောင်ပဲပြန်ရပါအဲဒါအဓိကဘုံထုတ်တယ်ထုတ်ပြီးပြန်မြောက်လိုက်ရင်သူ့ရဲ့မူလကိန်းရရမယ်နော်မရဘူးဆိုရင်ကိုဘုံထုတ်တာမှားနေတော့နော်ဟုတ်ပြီအဲဆိုရင်ကျတော့ဒီမှာ3 power 2k minus 1 assume ဒီမှာ8က divisible by 8ဆိုတာသူ့ရဲ့မြောက်ဖို့ကိန်းဆို assume လဲရပြီမြောက်ဖို့ကိန်းလဲပါပြီဆိုတော့ပုံစံပြီးသွားပြီပြီးသွားပြီဆိုတစ်ချက်ချင်းစီပြန်ရေးရမယ်လေ9 into 3 power 2k minus 1 divisible by 8 8ကလည်း divisible by 8ဒါကြောင့်ဒီနှစ်ခုပေါင်းခြင်းကလည်း divisible by 8ဆိုဒါကြောင့်ဒီကောင်ကြီးကလည်း divisible by 8ဖြစ်သွားပြီပေါ့ဟို factor နဲ့ divisible ကအရေးသားလေးတော့ queue ဆိုင်နော်တော့ factor ဆိုရင် factor ဖြစ်တာအားဆိုတော့ရှေ့ရရေးရထားပါတော့ဟို8ကဒီကောင်းရဲ့ factor တစ်ခုဖြစ်ကြောင်းတက်သေးပြပါဆိုရင်じゃ AAC factor of ဆိုရေးပြရတယ်เนาะ divisible ဆိုရင်နောက်ကရေးပြရတယ်ကျန်တာကတော့အရေးသဘောတရားတွေအတူတူပါပဲเนาะဟုတ်ပြီအဲ့ဆိုဆရာတို့3မှတ်တန်လေးအကုန်ပြီးသွားပြီထင်တယ်เนาะဟုတ်ပြီ3မှတ်တန်လေးအကုန်ပြီးတော့ဆရာ5မှတ်တန်လေးစအောင်เนาะဆရာတို့ use a mathematical addition principle ကိုသုံးပြီးတော့အဲ့ဒါလေးကဆိုတော့ factorial သင်္ကေတလေးเนาะဒါကဆရာတို့ဟို chapter 5မှာဆိုရင်တော့ဒီ factorial chapter 5သင်ပြီးတဲ့ဒီ factorial သင်္ကေတလေးကိုဆိုတော့နားလည်ပြီเนาะဒါ factorial ဆိုတော့အဲ့ဒီ factorial လေးစပြီး ascend line 1 ထိမြောက်လဲလို့ဆိုတော့အဓိပ္ပာယ်ရမယ်เนาะဒီမှာ n factorial greater than 3 power n for all natural number n ရဲ့တန်ဖိုးက greater than equal 7เนาะဒါ n ရဲ့တန်ဖိုးကဆိုတော့7စာမယ်เนาะဟုတ်ပြီကဲဟုတ်ပြီဒါသူရဲ့ပုံစံလေးဒီမှာပေးထားတဲ့ statement ကိုပြီးတော့ n လို့ထားပြီးn ရဲ့တန်ဖိုး1တွေပါဖြစ်တယ်เนาะဒီမှာ n ရဲ့တန်ဖိုးကဆိုတော့7 left side မှာ n ရဲ့နေရာမှာ7 factorial 7 factorial ဆိုတာတကယ်တမ်းဆိုတော့ခွင်ကနေစပြီးအစင်လိုက်1တိမြောက်လဲပေါ့အမောခွင်6 5 4 3 2 1စသဖြင့်ပေါ့လေအဲ့မှာဒီတိုင်းနေချမြောက်စရာမလိုပါဘူးဆိုတော့ဒါ calculator မှာလည်းကိုเนาะပါပြီးတော့ factorial သင်္ကေတလေးပါတယ်အဲဒါဆိုတော့ calculator ကိုသုံးလိုက်ရင်5040ရမယ်เนาะဟုတ်ပြီဒါ calculator သုံးလာလည်းမခက်ပါဘူးဟုတ်လားဟို7နှိပ်မယ်ပြီးသူ့ရဲ့နောက် factorial သင်္ကေတလေးကိုနှိပ်လိုက်ပြီးတော့ equal to နဲ့လည်းပါဆိုဒီ5040လေးရမယ်เนาะဟုတ်ပြီနောက်တစ်ခုကကျတော့ right hand side မှာဆို n ရဲ့နေရာမှာဆိုတော့ခွင်အစားတော့လည်း3 power 7 3 power 7နဲ့ချမြောက်ဆရာမလို့ calculator လေးထည့်လိုက်ပါဟုတ်ပြီအဲ့ဆိုရင်ဆိုတော့ left hand side က5040 right hand side က2187ဆိုတော့ဟိုဒီမှာလည်းသူက left hand side ကကြီးတာလေအဲ့တော့ဒီမှာလည်းဆိုတော့ left hand side ကကြီးတာရသွားပြီဆိုတော့တက်တိပြချက်မှန်သွားပြီပေါ့နော်
the statement is true ပေါ့ဒီနေရာမှာเนาะဒါဆရာခဏတိုင်းပြောရင်เนาะ n equal to 1လေးဖြစ်တတ်တယ်เนาะ q side ပါ n equal to 7ပါပြီး assume that ဆို the statement is true for n equal to k greater than equal 7အဲ့ဒါဆရာတော့ဒီမှာ k ကိုပိုင်ကြောင်းယူဆမယ်လေ n ရဲ့နေရာမှာဆရာတော့ k အစားသုံးတယ် n ရဲ့နေရာမှာဆရာတော့ k အစားသုံးတယ်ပြီးတော့ကြတော့ဆရာတော့ k + 1မှန်ကြောင်းသက်သေပြမယ်အဲ့ဒါဒီ k ရဲ့နေရာမှာ k + 1ဒီ k ရဲ့နေရာမှာဆရာတော့ k + 1လေးအစားသုံးပြီเนาะဟုတ်ပြီအဲ့ဒါဒီမှာ k ရဲ့နေရာမှာ k + 1 k + 1 factorial greater than 3 power k + 1ပေါ့ဟုတ်ပြီဆိုတော့ left side လေးကိုခေါ်လာပြီဒီမှာ left hand side ကိုယူလာပြီเนาะ k + 1 factorial เนาะဒါလေးကိုဆရာဒီလိုပြင်လိုက်တယ်ဆိုတာသူကဟို factorial သဘောတရားကသူ့ရဲ့ factorial ဆိုအစင်လိုက်မြောက်တယ်လေဆရာတို့ထားပါတော့ဆရာတို့က7 factorial ဆိုရင်ဆရာတို့7 factorial လို့မရေးချင်ဘူးဆိုရင်7 into 6 factorial လို့ပြောင်းလို့ရတခု short ပြီး factorial sign တက်လို့ရတယ်အဒီမှာလည်း k + 1ကိုတခု short တယ်တခု short တယ်ဆိုတော့1နှုတ်လိုက်တော့ k + 1ကနေ1နှုတ်လိုက်တော့ k ပဲကျန်ပါလေအဲ့တော့ k + 1 factorial ဆိုတာ k + 1 k factorial နဲ့ဆိုတော့အတူတူပဲလေဒီမှာ7 factorial ဆိုတာ7 into 6 factorial အဲ့လိုမှမရေးချင်ဘူးဆိုဒီလိုရေးလို့ရပါတယ်7 into 6 into 5 factorial ဒါဆိုတော့ chapter 5မှာဒါမျိုးလေးအသုံးများတယ်เนาะဟုတ်ပြီအဲ့ဆိုရင်ကျွန်တော် k + 1 into k factorial တွေရတာနားလည်မယ်เนาะပြီးပြီဆိုဒီမှာ k factorial ဒီဆိုတော့ assume မှာ greater than 3 power k လေဒီ k factorial နေရာမှာဆရာတော့ဘာလဲဆိုတော့ greater than 3 power k ကိုအစားသွင်းနိုင်တယ် assume ကိုသုံးလိုက်ပြီပေါ့လေပြီးပြီဆိုရင်ဆရာတော့ဘာလုပ်လိုက်လဲဆိုတော့ဒီမှာပေါ့အဓိကဒီ greater than တွေ less than တွေကတော့ကိုလိုအပ်တဲ့ gain တွေကိုပြင်ပြစ်လို့ရတယ်အဓိကပြင်လိုက်တဲ့ gain ဒီမှာဆိုရင်ကြည့်လိုက်လေ k + 1ဒီမှာ greater than k + 1ကိုတော့အချွန်နဲ့ထိုးထားတာဖြစ်တဲ့အတွက်ကိုနောက်ပြင်လဲ gain ဒီသိကြပါဦး k + 1ထက်ငယ်မှရမယ်ကြီးလို့တော့မရဘူးเนาะဟုတ်ပြီ k + 1ကိုဆရာတို့ရှင်းမယ်လေ k ရဲ့နေရာမှာဆရာ7အစားသွင်းလိုက်တယ်7နဲ့1နဲ့ပေါင်းလိုက်တော့ဒီမှာ8ရတယ်8ရတယ်ဟို3ကတော့3ပဲဆိုအဲ့ဒါ8နဲ့3နဲ့ဆိုတော့3ကငယ်တာလေအဲ့ဆိုရင်ဆိုတော့ကိုအစားသွင်းလိုက်တာမှန်တာပေါ့ပြီးပြီဆိုဒီမှာ3 into 3 power k ဆိုတော့ဒါဒီဆိုတော့ဘာဖြစ်သွားလဲဆိုတော့အခြေတူတာချင်းမြောက်ရင်ထန်ညွှန်းချင်းပေါင်းဆိုတော့3 power k + 1ရပြီเนาะဒီမှာ greater than ရဲ့နေရာမှာ equal လေးပြောင်းလာတဲ့သဘောပေါက်မယ်เนาะသူကဟိုဒီ gain တွေကိုပဲဆိုတော့ပြန်ရှင်းတာလေဒီ gain တွေကိုပဲပြန်ရှင်းနေဆိုတော့သူနဲ့ညီရဲ့ equal sign လေးထည့်ရမယ်เนาะအဲ့ဒီ greater than တွေ equal တွေ q side ပဲเนาะသူကမှားလို့မရဘူးเนาะဟုတ်ပြီအဲ့ဒါကြောင့်ဆိုကျွန်တော်ဒီတက်သေးပြချက်ကြီးမှန်ပါတယ်ဆိုပြီးတော့ပြီးသွားပြီပေါ့เนาะဟုတ်ပြီဒီနားလေးမှာကောင်းမယ်เนาะတစ်ချက်လေးပြန်ပြီးတွက်ကြည့်ပေးပါဟုတ်ပြီကဲနောက်ဆရာတို့ဆက်ကြည့်အောင်နောက်တစ်ခုက number 2เนาะ number 2ကကျွန်တော် prove that တက်သေးပြပေးပါတဲ့1 by ဒါလေးက1 into เนาะ1 into 3 plus 1 by 3 into 5ဆိုပြီးစသဖြင့်ပေါ့เนาะဒီကောင်ကြီးနဲ့ဆရာတော့ဒီကြောင်းကို addition principle သုံးပြီးတက်သေးပြပေးပါဒီဘက် n တန်ဖိုးကเนาะ for natural number เนาะ for natural number ဆိုတော့ n ရဲ့တန်ဖိုးဒီဆိုတော့1ပထမဆုံးတစ်ခုကနေယူလို့ရပြီလေအဲ့တော့ n equal to 1ဆိုပြီးစ left side ကိုယူလိုက်တယ် left side ကဒီမှာเนาะ1 by 1 into 3เนาะဒီမှာ3တလီ3ဆိုတော့1 by 3ပဲပေါ့ပြီး right hand side မှာဆရာ n ရဲ့နေရာမှာဆရာ1အစားသုံးမယ်ဒီ n ရဲ့နေရာမှာလည်းဆရာ1အစားသုံးမယ်လေဟုတ်ပြီ2တလီ2ပေါ့2နဲ့1နဲ့ပေါင်းတော့3ဆိုတော့1 by 3ပဲရပြီလေဒါကြောင့် left side နဲ့ right side နဲ့ညီသွားပြီကျွန်တော်တစ်ခုမှန်ကြောင်းတက်တည်ပြပြီးပေါ့တစ်ခုမှန်ကြောင်းတက်တည်ပြပြီးဆိုရင်ဆရာ k ခုမှန်ကြောင်းယူဆမယ် k ခုမှန်ကြောင်းယူဆမယ်ဒါ n ရဲ့နေရာမှာဆရာ k တွေအစားသုံးလိုက်အောင်ပဲเนาะဟုတ်ပြီဒီမှာကျွန်တော် n ရဲ့နေရာမှာ k တွေအစားသုံးလိုက်တယ် k ခုမှန်ကြောင်းယူဆပြီးသွားပြီ k ခုမှန်ကြောင်းယူဆပြီးသွားပြီဆိုရင်ကျွန်တော် k + 1မှန်ကြောင်းတက်တည်ပြမယ် k + 1မှန်ကြောင်းတက်တည်ပြတယ်ဒီ k ရဲ့နေရာမှာ k + 1ပေါ့ဒီ k ရဲ့နေရာမှာ k + 1เนาะအဲ့မှာလဲဆရာကဟိုဒီနေရာကိုမချိန်မဲနဲ့သူ့ရဲ့နောက်က plus ဆိုပြီးတော့ဆရာကသူ့ရဲ့နောက်မှာ k + 1လေးကိုထည့်ပြီးပေါင်းလိုက်တာเนาะဒီနေရာမှာချိန်ပြီးတော့ရေးလဲရပါတယ်ဒါပေမဲ့အောက်ကျတော့မျက်စိလေးလင်းမှာဆိုလို့ဆိုပြီးတော့ဆရာနောက်မှာတက်တက်လေးထည့်ပြီးပေါင်းပေးလိုက်တော့ k + 1 k + 1เนาะဒီမှာ k ရဲ့နေရာမှာ k + 1 k ရဲ့နေရာမှာ k + 1ဒီတိုင်းရှင်းရင်ဆရာနည်းနည်းလေးခက်မှာဆိုဒီမှာနည်းနည်းလေးသူ့ကိုကိန်းလေးကိုရှင်းလိုက်သေးတယ်နောက်တစ်ကြောင်းလေးပြန်ရေးလိုက်တာပေါ့ပြန်ရေးလိုက်တော့ဒီမှာ2ကဝင်မြောက်လိုက်တော့ 2k + 2လေ +2 နဲ့ -1ဆိုတော့ +1ပေါ့ဒီ2ကိုလည်းဆရာဝင်မြောက်လိုက်တော့ 2k + 2လေ2နဲ့1နဲ့ပေါင်းတော့3ဟုတ်ပြီเนาะအဲ့ဒါဆရာဒီ left side ကိုခေါ်ပြီเนาะ left side ကိုရေးပြီး it is proved that ဆိုတာ left hand side ကိုဆရာတော့ယူလာပြီเนาะ left hand side ကိုယူလာပြီဟုတ်ပြီဒီနားမှာတစ်ချက်ဆရာတော့ကြည့်ကြည့်မယ်เนาะဒါ left hand side ကိုဆရာတော့ယူလာပြီဒီပုံစံလေးဒီဒါ left hand side ယူပြီးဆိုသိရမယ့်အတီးကဒီနေရာဒီ assume ပဲလေအဲ့ဒါ assume ကကောင်ယူထည့်လိုက်အောင်ပဲเนาะ assume ကဒီကောင်ကြီးဒီ k by 2k + 1နဲ့ညီတယ်เนาะပေါ်မှာတစ်ချက်ပေါ်မှာအဒီပါလေ k assume ဒီ k by 2k + 1မလား
အဲ့ဆိုဟုတ်ပြီနော်အဲ့ဆိုတစ်ချက်ဆရာပြန်ဝါလိုက်အောင်ဒါကြီးဒီဆရာတော့အရှူပဲလीဟုတ်ပြီနော်နောက်ကကိန်းကနောက်ကကိန်းပဲဆရာပြန်ရေးလိုက်တယ်နော်ဟုတ်ပြီပြီးပြီဆိုရင်ဆရာတော့ဘာလုပ်ရမလဲဆိုတော့လိုချင်တဲ့ကိန်းကိုတစ်ချက်ကြည့်လိုက်လိုချင်တဲ့ကိန်းအပိုင်းကိန်းတစ်ခုတည်းဆရာတို့ဒီမှာဖြစ်နေတဲ့အပိုင်းကိန်းနှစ်ခုအပိုင်းကိန်းနှစ်ခုကိုအပိုင်းကိန်းတစ်ခုတည်းဖြစ်ချင်းလုံးဝပဲလုံးဝဘာလုပ်ရမလဲဆိုတော့ပုံပိုင်းကြီးရှုအောင်ပါပေါ့ဟုတ်ပုံပိုင်းကြီးဆရာတော့ရှုမယ်ပုံပိုင်းကြီးယူပြီဆိုရင်ဒီမှာလည်းကြည့်လိုက်လေဒါ 2k + 1နဲ့ 2k + 3ဒီဘက်က 2k + 1ဆိုတော့ပုံပိုင်းကြီးဘာယူရမလဲဆိုတော့ 2k + 1 2k + 3ယူပါပေါ့နော်အဲ့ဒါဆရာတို့ဒီဘက်ကိုအဲ့ဒီနောက်မှာဆရာနည်းနည်းလေး type B error ဖြစ်နေတယ်ထင်နော်တစ်ချက်ဟုတ်ပြီနော်ဒီမှာတစ်ချက်ပြင်တွက်လိုက်အောင်အဲ့ဒီမှာဆရာတို့က 2k + 1 into 2k + 3ဆိုပြီးဆရာပုံပိုင်းကြီးယူလိုက်ပြီနော်ယူလိုက်တော့ဒီကောင်အောက်ကို 2k + 3နဲ့မြောင်းအပေါ်ကိုလည်း 2k + 3နဲ့မြောင်းနော်အဲ့ဒါဆရာ k က k ပဲပေါ့ k into 2k + 3နောက်က +1ပြီးပြီဆိုရင်ဟုတ်ပြီဆက်သွားပြီ2k + 1 into 2k + 3ဟုတ်ပြီဒီ k လေးကဝင်မြောက်မယ်ဆိုတော့ 2k² + 3k + 1ပေါ့ဟုတ်ပြီနော်အဲ့ကောင်လေးကိုဆိုတော့ဘာလို့တော့မလို့စာဝဲခွဲမယ် 2k² ဆိုတာ 2k နဲ့ k နဲ့လေတစ်ကတော့ဆိုတော့တစ်တက်လေးပဲရမယ်နောက်ဆုံးကိန်းရဲ့ရှေ့ရလက္ခဏာအပေါင်းဖြစ်တယ်နော်ဒီမှာနောက်ဆုံးကိန်းရဲ့ရှေ့ရလက္ခဏာအပေါင်းဆိုရင်ဆိုတော့တူတဲ့လက္ခဏာထည့်ပေးရတယ်တကယ်လို့ဒီနောက်ဆုံးကိန်းရဲ့ရှေ့ရလက္ခဏာအနှုတ်ဆိုရင်တော့မတူတဲ့လက္ခဏာထည့်နောက်ဆုံးကိန်းရဲ့ရှေ့ရလက္ခဏာအပေါင်းဖြစ်တဲ့အတွက်တူတဲ့လက္ခဏာထည့်ရမယ်နော်လိုချင်တဲ့အလေကိန်းကအပေါင်းဖြစ်တဲ့အတွက်နှစ်ခုလုံးအရှိမအပေါင်းထည့်မယ်ပြီးရင်သူတို့မှန်မှန် crossing မြောက်ပြီးပြန် check လုပ်ကြည့်မယ်နော် 2k နဲ့1နဲ့မြောက်တော့ +2k + 1k ဆိုတော့ +3k ဆိုတော့ okay အလေကိန်းရသွားပြီနော်အဲ့ဒါဆိုဒီနှစ်ခုတွဲလိုက်အောင်ပဲပေါ့ဟုတ်ပြီနော်အဲ့ဒါဒီပြန်ရောက်လာမယ်နော်တရားလေးပြန်ရောက်လာပြီဟုတ်ပြီအပေါ်ဆက်တိုက်ပြီး error လေးဖြစ်သွားပြီအဲ့ဒီမှာ 2k + 3k + 1အဲ့ကြမှာ 2k + 3ချင်း 2k + 3ချင်း j အဲ့လိုချင်တာလေးရသွားပြီပေါ့ k + 1 by 2k + 3ဆိုပြီးတော့လိုချင်တာလေးရသွားပြီနော်ဟုတ်ပြီနောက်တော့ဘယ်လိုဆက်သွားမလဲနောက် number 3တွေက prove that သက်သေပြပါဆိုပြီးတော့ဒါကြီးကိုဆိုတော့ 2n by n + 1နဲ့ညီကြအောင် induction principle သုံးပြီးသက်သေပြမှာ n ရဲ့တန်ဖိုးဒီ natural number လေ natural number သဘာဝကိန်းဆိုတော့ဘယ်ကစမယ်တစ်ကစမယ်အပြည့်3ညာတစ်သဘာဝလေဟုတ်ပြီအဲ့ဒါဆိုတော့ပထမဆုံး n = 1ပေါ့ဟုတ်ပြီပေးထားတဲ့ statement ကြီးကိုဆိုတော့ PON လို့ထားမယ် n = 1 n = 1ဆိုဒီမှာ left hand side ကပထမဆုံးတစ်ခုเนาะပထမဆုံးတစ်ခုက1 left hand side က1 right hand side မှာ n ရဲ့နေရာမှာဆိုတော့1အစားသုံးမယ်ဒီမှာ2တက်လီ2အောက်ကဒီနေရာမှာလည်းဆရာ1အစားသုံးမယ်ဆိုတော့2/2ပေါ့2/2ဆိုတော့1ရမယ်လေအဲ့ဒါ left side နဲ့ right side နဲ့ညီသွားပြီ the statement is true for n = 1ပြီးပြီဆိုရင်ဆိုတော့ k ခုမှန်ကြောင်းယူဆမယ်လေ k ခုမှန်ကြောင်းယူဆမယ်ဆိုရင်ဆိုတော့ဒီ n ရဲ့နေရာမှာပါအစားသုံးမလို့ k ဒီ n ရဲ့နေရာမှာလည်း k n ရဲ့နေရာမှာလည်း k အစားသုံးတယ်ပြီးရင် k + 1မှန်ကြောင်းသက်သေပြမယ်เนาะ k + 1မှန်ကြောင်းသက်သေပြတော့ဒီ k လေးရဲ့နေရာမှာ k + 1ပေါ့ဒီ k လေးရဲ့နေရာမှာလည်း k + 1ဒီ k လေးရဲ့နေရာမှာလည်း k + 1เนาะအဲ့မှာဟိုစောစောပုံမှန်လေးဆရာပြောတာလေသူကဟိုဒီအောက်ကိန်းရှင်းတဲ့ချိန်မှာနည်းနည်းလေးလွယ်အောင်လို့ဆရာဒီကောင်ဒီတိုင်းလေးပြန်ရေးပြီးနောက်ကနေမှ k ရဲ့နေရာမှာ k + 1လေးကိုထည့်ပြီးရေးလိုက်တာเนาะဟုတ်ပြီဒီမှာဒီ right hand side ကကြတော့ k ရဲ့နေရာမှာ k + 1 k ရဲ့နေရာမှာ k + 1ဆိုဒီမှာနောက်က1နဲ့ဆိုတော့2ဖြစ်သွားပြီရမယ်နော်အဲ့ဒါဆရာဒီ left hand side ကိုဆရာတော့ခေါ်လာပြီနော် left hand side ကိုခေါ်လာပြီဟုတ်ပြီ left hand side ကိုခေါ်လာပြီဒီနားရောက်ပြီဆိုတော့ရှင်းရှင်းလေးပဲဒါအရှုံးကိုသုံးပါမယ်လေဒီရှေ့ကကိန်းကြီးအရှုံးပဲလေ 2k by k + 1 plus ဒီမှာလာပြီဒီမှာဆိုလို့အရင်တော့ဟာတွေကကျတော့သူကနောက်ကလို့ etc နဲ့ပေါင်းလာမှာပေါ့ဒီမှာကျတော့ etc နဲ့ပေါင်းလာပါသွားပြီအဲ့ကျတော့ဆရာဘာလို့သတိရမလဲဆိုတော့ grade level မှာသင်ခဲ့ရတဲ့ sequence series ပေါ့နော်ဆိုတော့ ABGB ကိန်းစဉ်တွေကိုသတိရတော့မယ်နော်ဟုတ်ပြီဒီကိန်းဆိုလည်းကြည့်လိုက်မယ်လေအဲ့ဒီမှာအော်တစ်ချက်ဆရာသွားလိုက်တော့မယ်နော်ဒီမှာဆိုရင်ဆိုတော့1 + 2 + 3လေဒီမှာ2တွေက1လို့ရင်1 3တွေက1လို့ရင်1ဆိုတော့နောက်ကိန်းတွေကရှေ့ကိန်းကိုနှုတ်တာလေးတူတယ်နောက်ကိန်းကရှေ့ကိန်းကိုနှုတ်တာလေးတူတယ်တဲ့ common different d တူတာပေါ့အဲ့ဒါဒီကောင်းသေးဆိုတော့ AB ကိန်းစဉ်ဖြစ်သွားပြီလေအဲ့ AB ကိန်းစဉ်တွေမှာပေါင်းခြင်းတွေဆိုတော့ပေါင်းခြင်းပုံစံတွေ SN = n/2 into n + 1ရှိတယ်ပြီးတော့ SN = n/2 into 2a plus n - 1 into d လေးရှိမယ်နော်ဟုတ်ဒီမှာတော့ဆရာ SN = n/2 into a plus n/2 into a plus n ကိုဆရာသုံးမယ်နော် n ဆိုတော့ un နဲ့တူတူပဲနော်ဟုတ်ပြီဒီမှာတက်တက်လေးဒီမှာထပ်တွက်ပြထားလိုက်နော် AB ကိန်းစဉ်မှာတဲ့ဘာလို့လဲဆိုတော့နောက်ကိန်းတွေကနေပြီးရှေ့ကိန်းကိုနှုတ်တာလေးတူတယ်ဒီနေရာမှာ common different d တူတာပေါ့ဟုတ်ပြီဒါဒီ first term လေးပထမကိန်း A ပြီး n ရဲ့တန်ဖိုးက k + 1လေး
နောက် less than ကလည်းဘာပဲလို့ k plus 1အဲ့ဆိုဆရာ n ရဲ့နေရာမှာ k plus 1အစားသွင်းလိုက်တယ်နော် k plus 1/2ဒီ a ရဲ့နေရာမှာကျတော့ဆရာတို့1 n ရဲ့နေရာမှာ k plus 1လေးအဲ့ဆိုရင်ဒီကောင်ကြီးကိုဆရာတို့ကဟို AB ပုံသင်နည်းကိုသုံးလိုက်တော့ဒါလေးရဒီနေ့ SN ပုံသင်နည်းကိုသုံးလိုက်တော့ဒါလေးရလာတာเนาะဒီဘက်ကရတာလေဒီဘက်ကဆရာတို့ရှင်းချက်လေးဖွင့်ပေးထားတယ်ဟုတ်ပြီအဲ့ဆိုရင်ဆရာတို့ကျန်တာလေးရ section ကြည့်အောင်เนาะ 2k by k plus 1ပြီးဒီမှာ1ကတော့1ပဲလေဒါလေးကဟိုနည်းနည်းလေးဒီမှာဆရာတစ်ခါလေးပေါင်းမပေါင်းပြီးလိုက်လို့ဒီလိုလေးပေါ့ k plus 1/2ဒီမှာ1နဲ့1နဲ့ပေါင်းတော့2လေအဲ့ဆိုရင် k plus 2ပေါ့အဲ့မှာလည်းမားတက်တယ်နော်သွားပြီးပုံပိုင်းကြီးတွေပါမယူနေလေဒီကိန်းနှလုံးကမြောက်ထားတာမြောက်ထားရဲဆိုတဲ့သဘောတရားအပေါ်ပေါ်ချင်းမြောက်အောင်ချင်းမြောက်ဆိုတော့ k plus 1 into k plus 2အောက်က2ပေါ့ပြီးပြီဆိုရင်အစားအုပ်အမြောက်ပြောင်းနောက်ကိန်းပြောင်းပြန်လဲဆိုတော့ဆရာ2ကအပေါ်ရောက်သွားမယ်လေဟုတ်ပြီနော်အဲ့ကြမှာဆရာတော့ဘာလို့ရတော့ဒါကြတော့ဆရာတော့သွားပြီးအပေါ်ပေါ်ချင်းမြောက်နေလို့မရတော့လေဂိမ်းနဲ့တစ်ခုကြာလက္ခဏာအပေါင်းဆိုတော့ဆရာတော့ဂိမ်းတွေပေါင်းတော့မယ်အပိုင်းဂိမ်းတွေပေါင်းတော့မယ်ဆိုတော့ဘုံပိုင်းကြီးယူရမှာပေါ့ဘုံပိုင်းကြီးယူမယ်ဆိုရင်ဒီမှာ k plus 1 into k plus 2လေဒီမှာ k plus 1ဖြစ်တဲ့အတွက်ဆရာတော့ k plus 1 into k plus 2ကိုယူမယ်ဆိုရင်ဒီဘက်ကအပိုင်းဂိမ်းကိုအောက်ကိုလည်း k plus 2နဲ့မြောက်ဘို့လည်း k plus 2နဲ့မြောက်2k into k plus 2နောက်က plus 2ပြီးပြီဆိုဝင်မြောက်မယ် 2k နဲ့ k နဲ့မြောက်တော့ 2k square plus နှစ်နဲ့လေးက4ဆိုတော့ 4k plus 2ပေါ့ပြီးကြမှာဆိုတော့သူ့ကိုဘာလုပ်လိုက်လဲဆိုတော့ထပ်ပြီးတော့စာခွဲကိန်းခွဲလိုက်မယ်ခွဲလိုက်ပြီဆိုရင်တော့ဆရာတော်ဒီမှာနှစ်ကိုပုံထုတ်ပါလိနှစ်ကိုပုံထုတ်ပြီးစာခွဲကိန်းခွဲလိုက်တော့ k plus 1 the whole square အဲကြောင့်တကွင်းစီခြေလိုက်တော့2 into k plus 1 by k plus 2ဆိုပြီးသူလိုချင်တာလေးကိုရသွားပြီเนาะဒီကဒီနားလေးတစ်ချက်လေး queue ဆိုင်တော့ဒါမျိုးလေးရဆရာတော်ကเนาะ AP လေးဖြစ်နိုင်တယ် GP လေးဖြစ်နိုင်တယ်အဲ့ဒီဘာပဲပြောပြောကိုက chapter ဒီခေါင်းလေးသိဖို့အတွက်ပေါ့နော်ဆရာ grade 11မှာရှိတဲ့ sequence series ပုံသင်နည်းတွေကတော့မေးမဖြစ်တာကောင်းတယ်နောက်ဆရာတို့ grade 11မှာသင်ခဲ့ရတယ်ဆိုတော့ chapter 2ရဲ့ binomial theorem တွေပေါ့နော်သူရဲ့အခြေပြတဲ့ဒီစနစ်တွေလည်းမှတ်မိထားရင်ပိုကောင်းတယ်သူ intention ကများသောအားဖြင့် NC တွေပဲလာပြီးဆိုရင်ကိုကအဲ့ဒီ base တွေကိုခိုင်းတာပဲသိနေမယ်ဆိုရင်ဘာပဲပြောပြောစဉ်းစားပြီးတွက်လို့ရပါတယ်เนาะဟုတ်ပြီအဲ့ဆိုရင်ဆရာတို့နောက်နံပါတ်၄ကိုဆက်သွားကြည့်အောင်เนาะနံပါတ်၄ကကြတယ်1/3 plus 1/9 plus 1/27 plus etc plus 1/3n ကတဲ့ဟို3 power n minus 1/2 into 3 power n နဲ့ညီကြောင်း induction principle ကိုသုံးပြီးတော့သက်သေပြပေးပါပေးထားတဲ့ statement ကို BON လို့ထားမယ်ပထမဆုံးတစ်ခုဒီမှာ n တန်ဖို့ဒီ natural number ဖြစ်တဲ့အတွက်ဆိုတော့ n တန်ဖို့ပထမဆုံးတစ်ခုကဒီမှာ1/3လေအဲဒါ left side က1/3 right hand side မှာဆိုတော့ n ရဲ့နေရာမှာဘာစားလို့တော့1ဒီမှာ3တစ်ထက်က3 3တည်းက1လို့တော့2ပြီးအောက်ကပေါင်းရှင်းလိုက်တော့6ဆို2/6ဆိုတော့1/3လေအဲဒါ left side နဲ့ right side နဲ့ညီသွားပြီ the statement is true for n equal to 1ပြီးရင်ဆိုတော့ k ခုမှန်ကြောင်းယူဆ k ခုမှန်ကြောင်းယူဆမယ်ဆိုရင်ဒီ n ရဲ့နေရာမှာလည်း k n ရဲ့နေရာမှာလည်း k အစားထုတ်လိုက်တယ်ဒါကဆိုတော့ k ခုမှန်ကြောင်းယူဆပြီးသွားပြီ k ခုမှန်ကြောင်းယူဆပြီးပြီဆိုရင် k plus 1မှန်ကြောင်းတက်တည်ပြရမယ် k plus 1မှန်ကြောင်းတက်တည်ပြမယ်ဆိုရင်ဆိုတော့ k ရဲ့နေရာမှာ k plus 1เนาะဟိုခဏလေးဆိုပြောဒီမှာဆရာရှုပ်မှာဆိုနောက်ကနေပြီးတော့เนาะထပ်ပြီးတော့ plus 1 by k plus 1လေးထည့်ရေးလိုက်တာเนาะဟုတ်ပြီကဲဒီနားလေးမှာကြည့်အောင်ဒီမှာဘေးနားမှာလည်းမြန်မာလိုလေးနဲ့เนาะအသေးစိတ်တော့ရေးပေးထားတယ်ဟုတ်ပြီဒီမှာထုံးစံတိုင်းပဲလေဒီရဒီအရှုပဲလေအရှုကပါလဲဆိုတော့ဟုတ်ပြီဒီမှာ3 power k minus 1 by 2 into 3 power k ဆိုဒီဟာဆရာအရှုကိုသုံးလိုက်ပြီเนาะဒီကတော့ဘလို့ပုံစံလားနောက်ဆုံးဒါလေးရအရှုလေးပြန်သုံးရတာလေเนาะဒါလေးမှတ်ထားပါဒါအရှုပါပြီးဒါလေးကနောက်ကကျန်တဲ့ဂိမ်းလေးကိုပြန်ရေးတာเนาะဟုတ်ပြီလိုချင်တာကဒီလိုပုံစံကိုလိုချင်တာเนาะဒီလိုပုံစံလေးကိုရဖို့အတွက်ပိုင်းကြီးကိုတစ်ချက်စစ်မယ်เนาะဟုတ်ပြီဒါလေးခဏဖြတ်လိုက်မယ်ပိုင်းကြီးကိုစစ်လိုက်တဲ့အချိန်မှာပိုင်းကြီးကသူကဟို2 into 3 power k plus 1ဖြစ်နေတယ်အဲ့ဆိုရင်ဆိုတော့2 into 3 power k plus 1တေချာပေါက်ဆိုတော့ပုံပိုင်းကြီးယူနိုင်ရမယ်လေဒီမှာတော့3 power k plus 1တော့ရနေ okay ဒီဘက်မှာကျတော့3 power k ပဲဖြစ်နေအဲ3 power k ကိုဆရာ3 power k plus 1ဖြစ်ချင်တာဟုတ်ပြီနော်3 power k ကို3 power k plus 1ဖြစ်ဖို့အတွက်ဥပမာအနေနဲ့ပေါ့3 power k ရဲ့နေရာမှာဆရာ3တလုံးသာရှိခဲ့မယ်ဆိုရင်အခြေတူတာချင်းမြောင်ရင်ထန်ညွှန်းချင်းပေါင်းဆိုတော့3 power k plus 1ရပြီအဲဆရာလိုအပ်ချက်လေးက3လေးလိုတာပေါ့3လေးလိုတာဖြစ်တဲ့အတွက်ဆရာတော်အောက်ကိုလည်း multiply 3ပေါ့အပေါ်ကိုလည်း multiply 3လေးအောက်ကိုလည်း3နဲ့မြောက်အပေါ်ကိုလည်း3နဲ့မြောက်လိုက်တယ်ပြီးပြန်ကြည့်လိုက်မူလာကိန်းရတယ်ဆိုတော့ဆရာတော်ဘာမှမပြောင်းလဲဘူးဆိုတော့အဆင်ပြေတယ်လीဟုတ်ပြီနော်အဲ့ဆိုရင်ဆရာတော်အပေါ်ကဝင်မြောက်ပြီနော်ဒီမှာ
3နဲ့3 power k နဲ့မြောက်တယ်3 power k into 3ဒီက3နဲ့1နဲ့မြောက်တော့3တက်လီ3အောက်ကောင်လေးဒီနှစ်ခုဒီအခြေလူတာချင်းမြောက်တယ်အခြေလူတာချင်းမြောက်တော့ထညွှန်ချင်းပေါင်းဒီမှာလုံးဝနော်ဒီတေးလေးနော်တနိုင်ဆုံးလေးတော့ရေးပေးထားတယ်ဟုတ်ပြီအဲ့ဆိုရင်ဆရာတော်စပြီနော်ဒီမှာကြည့်အောင်ဒီမှာ3 power k နဲ့3နဲ့ဒါလေးကလည်းအခြေလူတာချင်းမြောက်ရင်ထညွှန်ချင်းပေါင်းလေ3 power k plus 1နောက်က minus 3အောက်ကကျတော့2 into 3 power k plus 1နောက်က plus 1/3 power k plus 1အဲကြမှာဆရာတော်ကဒီမှာသူလိုချင်တာဒီပေါင်းလေဒါသူရဲ့ common denominator ကိုဒါပေါ့ပုံပိုင်းတရားဒီကောင်းအားရမှာဖြစ်ပါအဲကြောင့်ဆရာတော်ပုံပိုင်းဒီကိုဆရာတော်ယူလိုက်ပြီး2 into 3 power k plus 1ဆိုတော့ဒီကောင်ကိုဆရာတော်အောက်ကိုလည်း2နဲ့မြောက်အပေါ်ကိုလည်း2နဲ့မြောက်တော့2တက်လေးနဲ့ဆိုဖြစ်သွားတာရမယ်နော်ဟုတ်ပြီအဲ့ကြမှာဆရာတော်ဒီမှာလေး -3 နဲ့ +2 ဆိုတော့ -1 ပေါ့အဲ့ဒါသူလိုချင်တာလေးရပါပြီနော်ဒီကဒီနေရာလေးမှာဒါလေးတစ်ချက်ပဲနော်ဒါလေးတစ်ချက်လေးကိုကစဉ်းစားနိုင်ဖို့လိုတယ်။ဘာကြောင့်လဲသူလိုချင်တဲ့ဆရာတော်ဟိုပိုင်းခြေက3 power k plus 1ဖြစ်နေပြီ။ဆရာတို့ရနေတဲ့ fraction တစ်ခုမှာတစ်ခုက3 power k plus 1တစ်ခုက3 power k ဖြစ်နေတယ်။အဲ့ဒါအဲ့3 power k ဖြစ်နေတဲ့ fraction ကိုဆရာတော်က3 power k plus 1ကိုဖြစ်ချင်တာဖြစ်တဲ့အတွက်အောက်ကိုလည်းဆရာတော်က3နဲ့မြောက်လိုက်တယ်။ပေါ်ကိုလည်း3နဲ့မြောက်လိုက်တယ်။ဟုတ်ပြီနော်။ကဲဆိုရင်ဆရာတို့နောက်တစ်ပုဒ်လေးဆက်သွားကြည့်အောင်နော်။နောက်ကနံပါတ်5ကနံပါတ်5က use the mathematical induction principle တဲ့ induction principle ကိုအသုံးပြုပြီးတော့3 power n minus 1 3 power n minus 1က divisible by 2အနှစ်နဲ့ဆိုင်ပြတ်ကြောင်းသူတို့ divisible လေး multiple တွေ factor တွေဘာလာတာเนาะဆိုတော့သိရမယ်အတိအရှုပါရမယ် divisible by 2ဆိုရင်မြောက်ဖို့ကိန်း2ပါရမယ်မြောက်ဖို့ကိန်း2ပါအောင်ပြင်ပေးနိုင်ရမယ်အဲ့နှစ်ချက်ရရင်ဆိုတော့ပု္ပ္ပစာပြီးသွားပြီเนาะဟိုပေးထားတဲ့ statement ကို PON လို့ထားမယ်ပထမဆုံးတစ်ခုမှန်ကြောင်းတတိပြအန်တန်ကိုကန့်သက်ချက်မရှိတဲ့အတွက်အန်တန်ကိုဆရာ1ဟာစထည့်တယ်ဒီနေရာမှာ1ထည့်တော့3တက်ထက်ဆိုတော့3ပေါ့3တွေကတင်လို့တော့2ဆိုတော့အဲဒါ 2a divisible by 2ဆိုပြီးတော့ statement 1ပြီးသွားပြီနောက်တစ်ခုကကျတော့ဆိုတော့ k ခုမှန်ကြောင်း user k ခုမှန်ကြောင်း user n ရဲ့နေရာမှာဆိုတော့ k အစားသုံးမယ်လေ3 power k minus 1 divisible by 2 k ခုမှန်ကြောင်း user ပြီးသွားပြီပြီးပြီဆိုရင်ဆိုတော့ k plus 1မှန်ကြောင်းတသေးပြအဲဆိုရင်ဒီ k လေးရဲ့နေရာမှာဆိုတော့ k plus 1လေးဆိုတော့ထည့်လိုက်ပြီနော်ဟုတ်ပြီဒီနာစာပြီဆိုရင်ဆရာတို့ကနော်အကောင့်ထဲမှာရောင်းမယ်နှစ်ချက်ကအရှုပါရမယ်မြောက်ဖို့ကိန်းလေးပါအောင်ပြင်နိုင်ရမယ်ဟုတ်ပြီအရှုကဘာလို့3 power k minus 1အဲဆိုတော့3 power k minus 1ရအောင်ပြင်မယ်နောက်တစ်ချက်က divisible by 2ဖြစ်တဲ့မြောက်ဖို့ကိန်း2ပါအောင်ဆိုတော့ပြင်နိုင်ရမယ်နော်ဟုတ်ပြီကဲ left side ကိုခေါ်လာပြီ left side ကဒါ left side ကိုခေါ်လာပြီဆိုကိုကဟိုဆောင်းမကန်းထဲမှာဆိုရုပ်တရက်စဉ်းစားရမယ်အတိအားဒါဘာပဲလုပ်စရာရှိဒီမှာထန်ညွန်းနှစ်ခုပေါင်းတယ်လေထန်ညွန်းနှစ်ခုပေါင်းရင်အခြေလူတာချင်းမလုပ်ပြရမြောက်တာပေါ့ဒီပုံစံပဲခွဲထုတ်ပြရမယ်နော်ဟိုထန်ညွန်းတွေလာရင်အဲ့တိုင်းပဲများသောအဖြစ်သွားမှာနော်ထန်ညွန်းတွေကိုကြည့်လိုက်ပေါ့ထန်ညွန်းတွေကပေါင်းထားရဲဆိုတာအခြေလူတာချင်းမြောက်နေတယ်အကုန်လုံးခွဲထုတ်ပြလိုက်နော်ဒီမှာဆိုလည်းကြည့်လိုက်လေ k plus 1ထန်ညွန်းနှစ်ခုကမြောက်ထား sorry ထန်ညွန်းနှစ်ခုကပေါင်းထားတဲ့အခြေလူတာချင်းမြောက်3 power k into 3နောက်က -1ဟုတ်ပြီနော်အဲ့ဆိုရင်ဆိုတော့တစ်ချက်စစ်ကြည့်အောင်ဒီမှာ3 power k minus 1အရှုလေးတော့ရလာပြီဒါပေမဲ့မြောက်ဖို့ကိန်းဆရာနှစ်ပါချင်တာဖြစ်တဲ့အတွက်ဟိုရှေ့မှာလည်းအဲ့လိုမျိုးလေးပြင်ခဲ့ရနော်ရှေ့မှာလည်းဆိုတော့ဟုတ်တယ်သူရှစ်လိုချင်တာဆိုတော့ရှစ်လို့ပုံစံတော့ -9 plus 8ဆိုဆရာပြင်ခဲ့တယ်ခုဒီမှာကျတော့ဆရာတော့3လိုချင်တာလေအဲ့တော့ -1ဆိုတာ -3 plus 2ဆိုပြင်လိုက်တယ်အဲ့မှာဒီရှေ့ကိန်းနှလုံးအားလေးမှာတစ်ဆင့်ဒီမှာလဲ3ဒီမှာလဲ3ဆိုတော့ဆရာ3လေးကိုပုံထုတ်လိုက်တယ်3 into 3 power k minus 1နောက်က plus 2ပေါ့ဟုတ်ပြီတစ်ချက်စစ်မယ်ဒီမှာဒါ assume လေးဒီမှာမြောက်ပေါ်ကိန်း2လဲပါပြီအဲ့ဒါပု္ပ္ပစာပြီးသွားပြီလေတစ်ချက်ချင်းစီပြန်ရေးမယ်ဒီကောင်ကလည်း divisible by 2ဒီကောင်ကလည်း divisible by 2သူတို့နှစ်ခုပေါင်းခြင်းကလည်း divisible by 2ဒါကြောင့်3 power k plus 1 minus 1ကလည်း divisible by 2ဖြစ်သွားပြီဟုတ်ပြီနော်ကဲအဆိုဆရာအောက်ကလေးမပြောတော့ဘူးနော်နောက်နံပါတ်6ကဲဗီဒီယိုဖိုင်စာနည်းနည်းရှင်းနေမှာဆိုတော့နော်ကဲဒီ channel လေးရဲ့နောက်2024 first question လေးရဲ့နောက်ဗီဒီယိုဖိုင်လေးမှာဆရာဆက်လိုက်မယ်နော်ကဲဟုတ်ပြီဒီလောက်ပါပဲ